Alpha Yatadwari ya pomma shin ne twa ni de Yatadwari phat twa dai mi ao lan chang ga nayan dwe bon ga mi long ni o myin ya de mi ao yatha bon ma sit lay taw lo myar bu asa sa mi naw dan ji saung wa de chin naw ngat klei de mwe cha de tu lo ma shi do ta song dia ga chauk kat kat atan ne byo de sha a long ha ni da ta cha ba be အဲ့ငါ့လေးတွေရောသူတို့ကိုလွတ်ပေးလိုက်တယ်။ဘယင်ကြီးနဲ့ Alphas ဓာချင်းရှင်ခုတ်တဲ့နေရာကိုလွတ်လိုက်တယ်။အော်ဆရာဝင်ဟာအာမေဒိတ်တန်ဆန်ဆန်အော်တလုံးကိုရေရွတ်ပြီးဖြည်းဖြည်းလေးခေါင်းညိတ်နေ။ဆော်နာငှက်မွေးထားတယ်ဆိုတဲ့လူရဲ့ဆေးမှတ်တမ်းကိုကြည်ရင်တက်ပြင်းချတယ်။အခုရောခေါင်းထဲမှာရထားတွဲတန်နေကြရသည်လား။ကျွန်တော်တို့အခုရထားစီးနေကြတာမဟုတ်ဘူးလားဆရာ။ဆရာဝင်ဟာလူနာရဲ့ဆေးမှတ်တမ်းကိုတခုခုရေးတယ်။ပြီးတော့သူနာပြုတ်ဆရာမအောင်ပေးလိုက်တယ်။ပြီးတော့အခန်းထဲကထွက်သွားတယ်။ဆရာဝင်ထွက်သွားတာနဲ့တပြိုင်တည်းလူနာဟာဒီဘက်ကိုလှည့်ပြီးပြုံးပြတယ်။စကားဆက်ပြောကြရအောင်။ငါလည်းမင်းနဲ့စကားပြောရတာပြောတယ်။လူနာနဲ့စကားပြောနေတဲ့ကောင်မလေးဟာအနက်ရောင်အနှွေးတဲ့ကိုဘောင်းမီကြုံနဲ့ဝတ်ထားတယ်။ဘဘဘဘနဲ့ပြုံးကြည့်နေတယ်။သူမကိုမြင်ရတာဒီစိတ်ယောဂကုသယုံမှာဒီလူနာတယောက်ပဲရှိတယ်။ဒါပေမဲ့ဆရာဝန်တွေရောသူနာပြုတွေအပါဝင်လူနာကိုယ်တိုင်ကဆက်သူ့ကိုလူနာရဲ့စိတ်ထဲကပုံရိပ်တစ်ခုလိုထင်နေကြတယ်။ဒီလူနာကစကစ်ဆိုဖရနီယာလို့ခေါ်တဲ့စိတ်ယောဂဖြစ်နေတာတဲ့။ဒါပေမဲ့သူကတော့တကယ်ရှိပါတယ်။ဆရာဝန်တွေထင်တယ်လို့လူနာရဲ့စိတ်ပုံရိပ်မဟုတ်ဘူး။ခုနကပြောတာဆက်ပြောပြမယ်။တကယ်တော့ထီပေါက်တယ်ဆိုတာကံကောင်းတာမဟုတ်ဘူး။ပေါက်မဲ့ထီကနန်းကိုသူတို့ကြိုရေးပြီးသား။ထီလှဲ့တယ်ဗျာညာတကယ်တော့ပြည်သူတွေကိုလှည့်စားတာ။ဒါစင်လာရန်ရဲ့ထီပေါက်စင်ကိုဆောင်ရွက်ပုံမှာရေးထားပြီးလျှို့ဝှက်ခန်းကြီးတစ်ခုထဲမှာတင်ထားတယ်။သူတို့ကအဲ့ဒီခန်းကိုလူနေစုပဲပေးဝင်ပြီးလူနေစုကသူတို့ပေါက်စီခြင်းတဲ့သူကိုဒေတာလိုက်ရွေးတယ်။အနည်း20ကျော်စိတ်ယောဂကုသယုံမှာကုသခံနေရတဲ့လူနာရဲ့မျက်လုံးတွေဟာစကားပြောရင်မျော်လင်းချက်တွေတစ်ဖြက်ဖြက်တောက်ပလာတယ်။ရှင်ဘယ်လိုလုပ်သိရလဲ။ငါမြင်ရတယ်လေ။ရှင်ကနန်းနေရောမြင်ရလား။ဟာသိမြင်ရတာပေါ့။မင်းတို့ဒီလားပေါက်မဲ့စုကြည့်အကြည့်ဆုံးပြောပြရမလား။လူနာဟာကောင်မလေးကိုနားနာကပ်ပြီးတိုးတိုးလေးပြောတယ်။ကောင်မလေးဟာကြားရတဲ့ကနန်းတွေကိုသေချာမှတ်ထားတယ်။ပြီးတော့တော့ပိတ်ထားတဲ့လူနာခန်းထဲကပြေးထွက်သွားတယ်။ဆေယောဂကူဆေးယုံရဲ့အပြင်ကိုရောက်တဲ့အခါလမ်းပေါ်ရောက်တော့သူ့ဘယ်ဘက်ကိုကြွေလိုက်တဲ့အခါအိမ်မက်ကနေနိုးလာတယ်။သူမဟာအပြင်မှာတော့အမဲရောင်နှွေးတဲ့ကိုမဝစ်ထားဘူး။ဘာမှမဝစ်ထားတဲ့သူမဘီမသူ့ရဲ့ချစ်သူဟာအိမ်မောကျနေတယ်။သူမဟာအဝတ်မဝတ်သေးပဲခရင်မောကနေအမြန်ခုန်ထလာတယ်။ပြီးတော့ဆာရွက်နဲ့ဘောပင်ရှာပြီးအိမ်မက်ထဲကကနန်းတွေကိုမြန်မြန်ချရေးတယ်။လောက်ပြန်ပြီလားအဲ့ဒါမျိုးတွေသူမလှည့်ကြည့်တဲ့အခါသူမရဲ့ရေစာဟာဆိတ်ရှုပ်စွာနဲ့ထလာတယ်မင်းတို့အဲ့ရထားရင်ဖြစ်ဖြစ်ထပါလို့ပြောရတဲ့နဲ့မင်းကတဲ့မောကနေအဲ့လိုခုံပေါက်ပြီးစင်တိုင်းငါလက်လက်နိုးတယ်သူမရဲ့ရေစာသူမနဲ့ရွယ်တူပဲငယ်ပြီးချောင်းမောတဲ့ယောက်ျားတယောက်အရက်ရှည်တယ်ခန္ဓာကိုယ်ကကြည်ကောင်းပြီးတောင့်တင်းတယ်သူတို့နှစ်ယောက်ျားမှတူတာဆိုလို့အရက်နဲ့ဆင်းလိုက်ကြတာပဲရှိမဲ့တင်တယ်အရင်စတွဲတော့ကသူတို့နှစ်ယောက်နေတဲ့မြို့ရရအရန်ဝေးလို့ကြောင်ပိတ်တဲ့အချိန်3လလောက်မှတခါတွေ့ရတယ်။တခါတွေ့ဖို့ယထာစီရင်9နာရီကြာတယ်။တွေ့ရတူတူနှိလျှော့စီကြတယ်။အရသာရှိရတယ်အတူတူချက်စားကြတယ်။ဒီတခါကတော့သူတို့အတူနေနေတာ6လလောက်ကြာ။နှစ်ယောက်လုံးကြောင်ပြီးသွားပြီ။ကောင်မလေးကသူ့နေတဲ့ဆောင်းအနီးထွက်လာတယ်။ကောင်လေးကတော့အမွေရတဲ့တိုက်ခန်းလေးနဲ့အေးအေးဆေးဆေးနေနေတယ်။ရှင်တော့ကတော့နောက်ပိုင်းနေ့တိုင်းတွေ့နိုင်ရင်ကအကစားခွင့်နဲ့အတူတူသွားအရသာရှိတာကြီးစားကြမယ်ခီးထွက်ကြမယ်တွေးထားကြတာတကယ်အတူတူရှိရတဲ့6လအတွင်းမှာအိမ်ထဲကနေအိမ်ပြင်ထွက်တာအတူတူလဲတာနဲတယ်သူတို့နှစ်ယောက်အတူရှိတာမထင်မှတ်ပဲအတော်ဆိုးသွားတယ်တနေ့ကောင်ညဉ့်ညံကားတွေအတူတူကြည့်ကြတယ်အခန်းထဲမှာဘီယာပလင်းတွေပြန့်ကျဲနေပြီလိုက်ကားတွေတောင်ဆက်လိမ့်နှံဆွဲကုန်ပြီညဘက်ရောက်ရင်စတိုးဆိုင်ကထမင်းပူးတွေဝယ်စားကြတယ်တခုရှိတာကသူတို့ဆေးမတုံဘူးဘလို့ဆိုးတာပဲလုံလုံဆေးတော့မတုံဘူးလို့သဘောတူထားကြတယ်သူတို့ကသူတို့မိသားစုရဲ့ဆံပြကလေးတွေဖြစ်ခဲ့ဘူးလားမို့
ซีรอมาตอมูโลทุซันเนมานาเนนีจาเรซีตองนากะลวยยินนอตะชามะหุตาอกုံลุจาเรยีชูเรไอเดทาเรมะหุตาอีจีเรทุทุซันซันนีลุจาเรยะตาวเดยะตะกาวทะเมนบุทั่วเวเมปี้ยีชูเรอะลุเนเนยะดายซอกเปตตะบีเลบัดเดอะลุมะชิว ကံကောင်းတာတခုဟာလူငယ်ဘဝတွေကတရားစုထားတဲ့ငွေတွေဒီချောက်လာအတွင်အရက်ဖို့နဲ့ဆက်လိုက်ဖို့အတွက်အကုန်သုံးမယ်တွေးထားတာတောင်ပို့နေသေးတယ်။နေ့အိမ်မက်တရားနေ့လင်အယူဟာထိကနန်းပေးပြန်ပြီလား။ကောင်လေးဟာစိတ်ပြတ်စွာပြောရင်မေးတယ်။ကောင်မလေးဟာလာတိုင်းထိကနန်းရတဲ့အခါတိုင်းခုန်ထပြီးရေးမှတ်တယ်။တခါမှလည်းမပေါဘူး။ကောင်မလေးကပြောတယ်။"သူကအိမ်မက်ခရီးသွားနိုင်တဲ့အစွမ်းရှိတယ်"တဲ့။ သူကအိမ်မက်ထဲမှာအမြဲအယူတယောက်နဲ့ချိတ်ဆက်မိတယ်။အဲ့ဒီအယူဟာသူ့ရဲ့ဆက်ထမအာယုံနဲ့အထီးကနန်းညီကိုမြင်ရတယ်တဲ့။ဒီတစ်ခါပေါ့ရင်နေနဲ့ငါနဲ့တကယ်လမ်းခွဲတော့မှာ။ကောင်မလေးဟာစာရွက်ကိုသူမရဲ့အတွင်းကအိတ်ကတည်းထည့်ရင်ပြောတယ်။"ဝဲဝဲနေတဲ့ကောင်မလေးကိုကြည့်ရင်ကောင်လေးကရှိရဲ့။"ဒါလေ။ငါနဲ့လမ်းခွဲပြီးအဲ့အယူထောင်ကောင်နဲ့သွားအိတ်တော်မလို့လား။"ငါလည်းမ
ยูโซเมียยูไม่มาบ่ฮะกามาลียาเว่เว่เป็นยังไงซะทั่วเว่บ่ลงนี่กาลีจีเอจุยก็ชอบเปลี่ยนมีเลยทีนี้ย่าเราเจ้าจะซาจ่ายอ่ะงั้นเราจะจูเห็นเช่นซาจ่ายไปมั้งล่ะไอ้เนี่ยย่าตัวเจ้าจะซาจ่ายพี่ว่าสกามันเปลี่ยนจ้าเรากามาลียาทั่วบริเตนี่เกเรกาลียากามาลีอุ้งยี่จีนี่กามาลียาน่าละจ่ายลูกๆปวดตัวเราไม่ได้ นี่เด็กแค่ตัวเรามาละไปเยี่ยมเสียยังเนาะเปลี่ยนลายไม่มาละอ่ะเปลี่ยนมาละพี่โตเท่เนี่ยนักหนาเราล่าสินต้องไปสิตัวเวลาไหมล่าเปลี่ยนมีละทีนี้เราตัวอีกบ่ไม่ต้องไม่มาเลยจะล่าจะขาดตัวต้องเราเสียดายไปเนาะกามาลีช่วยตัวไปรอนายว่าเราจะรอกาลีเปลี่ยนลายอ่ะเนี่ยเสียตัวเวมลูกเป็นไอ้กูจีรอกามาลีอยู่ตัวอ่ะที่กามาเราจีอาเราตัวแกกงตัวเปลี่ยนมีเท่เนี่ย ไอ้เนี่ยกามาลีเปลี่ยนยาวเลยทงเส้นใจทำไมผู้อาลุจอดดูดีเนี่ยเช็บเลนี่ปลาเลยไอ้เจนรู้ไหมว่าจีวพี่แตงใจน่าจะไปจ้ารอกามาลีช่วยตัวไอ้แทบีโน่เสียตัวไอ้ปอบปอบปะไปตู้เปลี่ยนลามาบาลูไปแค่ปอบปอบจุยยังเกาหลีอาลุชาบุมอยู่เร็วช่วยไล่ไทม์ซาร์จ่ายอาลุจอดใจมาไทม์ซาร์ยังเป็นบ้ากูจีนี่ นี่วันเสาร์จริงๆฉันลาลูกจะไปยังพิการมาเลสีปูไลด์กามาลีอาปงูจีบีเปียมาเปียวน้าสังหามเนี่ยลาวนี่หรอซาเปียนไลด์งารุแรงค่อยใจอ่าวเนี่ยกบายพิการเปียมพิจารณาลูกคันซาเลียร์กามาลีอาตู้ฟงเนี่ยแบดวีอ่ะก้าวนิโยบาเป็นล้อลงไลด์กามาลีอาเสียใจจริงกามาลีอาสวยมิวรีตั้งยังเจนี่อาเดเซนเสียตัวปูจูซาดีเลย ใช่ไหมตัวกามาลีเอชส่งตั้งยังเจนที่อากูไปที่ชาติบีอันนี้ตั้งยังเจนอะไรกามาลีเนี่ยเสียตัวชิบอมยาวแต่ยาแล้วเสียจุดตาบีงูเกเรอยู่มาเป็นเมียอยู่บ้านสิรอกามาลีตัวเมียเปียวทาร์เรมิวชัดเจนยะทาร์เนี่ยไล่ผู้ส่งเพียไล่เตะใช่ไหมเสียมูนี่ตัวเดชายะทาร์บอมาเจตัวเรตีเรื่องใช่ไหมจะโดนเอาจ้าตัวบีอุดรเนี่ยจะโดนวีนี่บี ยกที่ยึดท้าบ่มาฟ้องมีหลายกามาลีเซียเช่นลอริจิฟงกันหลายเด็กค่ะดูเสียงยาวจ้าเจ้าอย่างเต็มเช่นนี้มิงลาบะดูจิเม่พงเนบะปาลักมียาที่ลาอเมียนส่งเต็งที่สู่ลูจิเมียที่เล่มะการสู้คุยยาสีตัวบาร์เลยสุจิงวิอารอดีเดียใจเต็มบ่น้าเสบียวนี่เดสกาตันอยู่ตัวเมจ้าเรา เกาหลีอาตู้เลทยาเป็นสังอีกคนจีเด็กค่ะพามามาดูยาลูกที่ชาชาจีเด็กน้าส่งตู้อัตโนเนเรสิบแกเนมาตู้เนเมเนตู้แกตัวมีกามาลีเวทากันเลยทีละอัตวัดทีละแม่จะสั่งอุดรีเด็กตู้เย็นเนมาบูลาวันเนมูริโอล้วนส่งมูโยน้าอุตาริบะไล่จะไล่ยะท้าวยะปีบะฉันเอากามาลีอุดรีเจเนยะท้าวยะปีบะเกาหลีอาโอเลยยะท้าวมายะบู กาหลีอาชีบายงาจวยกันในสิบปียังแท้อ่อนลูเรียตู้อายุลูกวันจีจ่ายยะท้าวยะปีบะ
Tiao yao yata hao yabbi cha baabya. Yata hao yabbi ba. Yata haa bong man shi ne sa le mao ni ni se. Kao li ti lem ma gu din din so taare. Nye yi di cha laare. Yata hao yabbi ba. Kao li haa tuto li jo ye nao son lu ma shi ye dwe gan da ku re ti yao laare. Kao li haa ta bien cha yin brin bao gu mi tai lai de. Yata haa yam ma toa ke wu. Kao li haa ti lem ma gu din din so taa se. So sam si de yata bo ma tu biao so ni se. Mi gao ma li pe yao toa le. Tu u te inu si de ya gu le lai de. Kao li haa miya yi li cha haa pi de. Siya wing haa tu tu li biore. Tu u ti ma yip bain lao toa kana ta haa me tine. Siya wing haa kao li bong ba re ka gu kai ta ra tu san swa miya ya de. Sa yue len lai de ka. Tuo ma jian yi ta rao de son de sa tu ya le. Ti pao bi sei lou xiao mu jia, kana da sei pao bian. Ya ta ha bong man shei ne sa le tua ni se. Crystal Mew, July 2019. Pa shu din sa tu sei miu miu se. Lu ji minu yi qing bina se mu jue. Nessens rita ma ji.